ကျေးဇူးပေးတဲ့ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တင်ဆက်သူအတ္တမန်ပါဒီကနေ့မှာတော့သူ့ဖို့ကြိုကြီးဆိုဝင်ကိုအိမ်မက်ဆိုးရီမက်စီမဲစာတစ်စောင်ကို Amazon သတင်း Channel ကပြန်လည်မျှဝေမှုအရသိရှိရတာပဲဖြစ်ပါတယ်ဆိုဝင်ကြီးအလင်ညာရုပ်ရှင်တွေကတသက်လုံးပုံစံပြောင်းတိုးဝှက်ထားတဲ့ယတနာလေးကမဲဆောင်တစ်ဝက်ကလုံခြုံတဲ့နေရာမှာရောက်နေတယ်တဲ့အနေငယ်ပုံမှန်လေးလေးပြောရရင်တော့တော်လန်ရဲဘော်တို့ချို့ကတိန်ထားပေးတယ်ဆိုပါတော့ဒီစာကိုစစ်ကောင်စီဒုချုပ်ဆိုဝင်ဝင်ဖတ်မိစေခြင်းနဲ့ဆိုကရေးသားထားတာပဲဖြစ်ပါတယ်ပြည်သူတော်လန်ရဲ့ခေါင်းဆောင်နေတဲ့တအူးဖြစ်ကြတယ်ပြည်သူချစ်88မျိုးဆက်ကိုချင်းပြီးပြည်သူအချစ်တော်အမှုပညာရှင်လည်းဖြစ်တော်လန်ရဲ့သမားစီရတော်နဲ့အခြားတော်လန်ရဲ့သမားတွေကိုတည်တံပေးဖို့စစ်ကောင်စီကစ조사တဲ့တဲ့တွေပုံတွေတက်လာတာတွေ့ရတယ်ပြည်သူတွေကလက်မခံနိုင်ပဲမီဒီယာတွေပေါ်မှာကိုယ်ပိုင်အကောင့်တွေမှာပလူပြန်အောင်တင်လာကြတာတွေ့ရတယ်ဒါကလည်းမှန်တာပေါ့လက်ခံနိုင်စရာမှမရှိတာတည်တဲ့အမိန့်ပေးဖို့လက်မှတ်ထိုးဖို့တရားဝင်သမရမမရှိတာဒါကအရေးစကားနဲ့ပြောရရင်ဘောင်းမဝင်မှုပေါ့ပြန်စင်းစားကြည့်ပြန်ရင်လေသူတို့ကဘောင်းဝင်ဝင်မဝင်ဝင်လောက်ကြတဲ့စီးပြက်ကံပြက်အဖွဲတွေဆိုတော့ပြည်သူတွေစိတ်ပူတာလည်းမမှားပါဘူးစာရေးသူမြင်ပြောရရင်တော့နိုင်ငံတကာစာမျက်နှာမှာနမည်ကောင်းရအောင်ကပြမဲ့ဇန်ညွန့်ရဲ့အဖွင့်လို့ထင်ပါတယ်တည်တံပေးမယ်တည်တံပေးမဲ့အတန်ကိုအားလုံးကြောင်းလွှင့်မယ်နိုင်ငံတကာကပြောလိုက်ရင်တည်တံပေးမဲ့သူတွေကိုတနာညတာစာနာထောက်ထားပြီးထောင်နိုင်မဲ့ပေးလိုက်မယ်ဆိုတဲ့ဂယူနာရှင်ဂိုက်စပေါ့အထာဖမ်းဖို့လုပ်တဲ့အကွက်လို့မြင်ပါတယ်ကဲဘလို့ပဲဖြစ်ဖြစ်ပေါ်လေအပေးယူသဘောလေးတွေကလည်းရှိနေနိုင်ပါတယ်တော်လန်ရေးရဲဘော်တွေလက်ထက်မှာစစ်ကောင်စီဒုချုပ်ဆိုဝင်ရဲ့ချစ်လာစွာသောယတနာရှိနေတယ်ဆိုရင်စိုးဝင်းဘာလို့မလဲပေါ့နိုင်ငံခြားကားတွေကလို့ကိုရောင်အဟောင်းကြီးတဲ့ပစ္စည်းချင်းလဲသလိုအစာအုပ်ပြက်တွေနာလူနဲ့ပစ္စည်းလဲသလိုသူ့လူကိုယ်လူလဲသလိုတွေများလောက်ကြရတော့မလားပဲစိုးဝင်းကြီးရဲ့အလင်ညာရုပ်ရှင်တွေကတသက်လုံးပုံစံပြောင်းတိုးဝှက်ထားတဲ့ယတနာလေးကမဲဆောက်တဝိုက်ကလုံခြုံတဲ့နေရာမှာရောက်နေတယ်တဲ့အနေငယ်ပုံမှန်လေးလင်းပြောရရင်တော်လန်ရဲဘော်တို့ချို့ကတင်ထားပေးတယ်ဆိုပါတော့ဒီစာကိုစစ်ကောင်စီဒုချုပ်စိုးဝင်းဝင်ဖတ်မိစေခြင်းနဲ့တသက်လုံးတသက်သက်နောင်တမရစေခြင်းဒုချုပ်စိုးဝင်းနေနဲ့အตาလေးနောက်ဆုတ်စေခြင်းနဲ့လိုအပ်ရင်တချိန်ကအမအမားတွေကလဲပြင်းမှာဆင်သွားသလိုပေါ်လာနိုင်တို့ဒူးချုပ်ဆိုဝင်နေနဲ့အိမ်မရတဲ့ညာပေါင်းများစွာဖြစ်သွားအောင်ပြပကတော်လန်ရဲဘော်တွေနေနဲ့လောက်ရပါလိမ့်မယ်ဒီလောက်ဆိုသဘောပေါက်မှာပါဒူးချုပ်ဆိုဝင်အကိုကြီးညီဆိုကတတိပေရေးသားထားရလည်းပဲဖြစ်ပါတယ်ဆက်လက်ပြီးရမန်နေ့ကပဲပြည်တော်စုဝင်ကြီးချုပ်မန်ဝင်းခိုင်တန်းအားရှေရန်တက်စကန်တခုကိုသွားရောက်ခဲ့တဲ့တပ်ပုံများလူမှုကွန်ရက်စာမျက်နှာပေါ်မှာပြန့်နှံ့လာတာပဲဖြစ်ပါတယ်အမျိုးသားညီညွတ်ရေးဆိုရပြည်တော်စုဝင်ကြီးချုပ်မန်ဝင်းခိုင်တန်းရှေရန်စစ်စကန်တခုကိုသွားရောက်ခဲ့ပြီးပြည်ရဲ့ရဲဘော်များနဲ့တွေ့ဆုံကအားပေးစကားပြောကြားကြောင်းမနေ့ကဇွန်လ9ရက်နေ့ကသတင်းထုတ်ပြန်လာခဲ့တာပဲဖြစ်ပါတယ်လူငယ်တွေတကယ်တော့အေးအေးချမ်းချမ်းပညာသင်နေကြမယ့်အရွယ်တွေတိုင်းပြည်လိုတဲ့အချိန်မှာရှေ့တန်းထွက်ပြီးပါဝင်လာကြတာအရင်ပဲလေးစားကျေးဇူးတင်ကြောင်းစိတ်ဓာတ်ကအရေးကြီးကြောင်းစီဒီအန်တွေဆိုလဲဒီလိုပဲတောင်းခံပေးထားကြတာအရင်လေးစားဖို့ကောင်းကြောင်းဝင်ကြီးချုပ်ကပြောကြားခဲ့ကြောင်းသတင်းထုတ်ပြန်ထားတာပဲဖြစ်ပါတယ်ဒါအပြင်တိုင်းရင်းသားများနဲ့တသားတွေတော်လည်ရေးကိုနိုင်အောင်တိုက်ကြမည်ဖြစ်ကြောင်းပြောကြားခဲ့ပြီးရှီတန်းရောက်ပြီးတဲ့ရဲဘော်များနဲ့အတူ PDF အလံအားအလေးပြုခြင်းကမ္ဘာပဝင်ခြင်းထိမ့်သိမ်းရေးနဲ့အထိမ်းအမဲဖြစ်တစ်ပင်ဆိုင်ပြိုးခြင်းတို့ကိုပြုလုပ်ခဲ့ကြောင်းသိရှိရတာပဲဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကလည်းယာယီသမရဟာပြည်သူ့ကာကွယ်တပ်ဖွဲ့ရှီတန်းတက်စကန်တခုကိုတွားရောက်စစ်ဆေးအားပေးခဲ့ကြောင်းလည်းသိရှိရတာပဲဖြစ်ပါတယ်။ဒီသတင်းကြောင်းဒီကတော့ဒီလောက်ပါပဲခင်ဗျာ။အားလုံးပဲကိုစိတ်နှပြကျန်းမာရှင်လန်းကြပါစေ။